အားလုံးမင်္ဂလာကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ align test decrease index increase index orientation order under key ဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြမယ်ကျွန်တော်ပထမဆုံးရှင်းပြမယ်သင်ခန်းစာ align test ကြောင့်ဖြစ်ပါတယ်ကျွန်တော်ပြောင်းဒီပုံမှာကကျွန်တော်စာလုံးရေးပြီးတော့ကျွန်တော်ရေးနေတဲ့ channel ပါပါဒီကျွန်တော်ကွန်လာလေးနည်းနည်းချေရောပေါ်ပြပြမှာဖြစ်ပါတယ copy ကျွန်တော် pond ကို copy ထပ်ပွားလို့ပါမယ်ခင်ဗျာ။ဒါကျွန်တော်ဒီ align test ဆိုတဲ့သင်္ကန်းစာကိုကျွန်တော်ပထမဆုံးရှင်းပြပေးမှာဖြစ်ပါတယ်။ကျွန်တော်ရှင်းပြပေးမှာ align test ဒီ6ခု align test ကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။ပထမဆုံးကျွန်တော်ဒီ align လေးကိုရှင်းလဲပါမယ်။ဒီ align လေးကိုရှင်းလဲပါမယ်။ဒီကအောက်ဆိုတာဖြစ်ပါမယ်။ဒါလေးကအရှိဆိုတာဖြစ်ပါမယ်။ဒါလေးကalign ဒါလေးကစံသားဖြစ်ပါတယ် align dash align right ဖြစ်ပါတယ်ကျွန်တော်အဲဒါလေးကို lesser နှစ်ခုလုံးထားချင်တယ်ဆိုရှင်ဒါလေးနှစ်ခုလုံးနဲ့လည်း lesser ရောက်သွားမှာဖြစ်ပါတယ်ကျွန်တော်လေးကဒါလေးကိုအောက်ဒါလေးကိုအလဲထားချင်တဲ့ဒီမှာနှစ်ရောင်းပါမယ်ပေါ်တာလိုက်လို့ခြင်းနဲ့အောက်ခြင်းမှာထားရမှာဖြစ်ပါတယ်အရှိမဒီမှာထားရမှာဖြစ်ပါတယ်စံတော်လို့ခြင်းဒီမှာထားရမှာဖြစ်ပါတယ် align test ဖြစ်လို့ဒီမှာထားရမှာဖြစ်ပါတယ်ကျွန်တော်ဒီအလေးကိုဒီ rotation ပုံစံနဲ့ကျွန်တော်လှည့်ပြပေးမှာဖြစ်ပါတယ်ဒီနေရာမှာဖြစ်ပါတယ် also ဒီမှာလည်းလောစလည်းအောက်ချတဲ့ဆိုရှင်ဒီခေါင်းလေးကိုလေးပြအောင်ပြပါလားလည်းဆက်တော့လို့ကျင်းတော့လည်းနေရာမှာပြပါတယ်ညာဘက်တောက်ဆုံးခါချင်းဒါလေးကိုနေရာမှာပြပါတယ်အလဲဆက်တော့လို့ကျင်းလေးမျိုးနေရာမှာအပေါ်တက်ချင်တယ်ဆိုရှင်အပေါ်ဆုံးနေရာမှာပြပါတယ်ကျွန်တော်တို့လည်းလဲလို့ကျင်းတယ်ဆိုအလဲနေရာမှာပြပါတယ်ခုနကဆက်တော့လို့ကျင်းတဲ့ဒီနေရာကျွန်တော် align တက်လေးကိုကျွန်တော်ရှင်းပြပြီးတဲ့အချိန်မှာတခုကတော့decrease index decrease increase index ကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ညောင်ဘက်ခြောက်ကိုတဖြည်းဖြည်းချင်းရွေးသွားမှာဖြစ်ပါတယ် in decrease index ကျွန်တော်ရေးလိုက်တဲ့ degree index လေးကဒီနေရာမှာ fashion ဒီ fashion ဘာဘာမှာကျွန်တော်မြင်ရမှာမမြင်ရပါဘယ်နေရာမှာကျွန်တော်တို့အရှိဆုံးကွက်မှာယူထားတဲ့အတွက်ဒီကောင်လေးကအရှိဆုံးကွက်မှာယူထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် increase index ပြီးတော့ကျွန်တော် degree index ကြောင့်ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် degree index ကတော့ကျွန်တော်ဒီဒီရဲ့ထဲရဲဆက်ကွက်လေးကဒီကွက်မှာဖြစ်ပါတယ်အဒီကွက်လေးကိုမော်ဒယ်ကလေးပြီးတော့အကျွန်တို့ဒီ degree index ဒီမျိုးဆောက်ပြရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီနေ့မှာ select မှာပြီးတော့ color လေးတင်လိမ့်မယ်ဆိုရှင် color လေးကဒီမှာဘိုးနဲ့ color တင်နေဆိုရှင်ဒီနေရာမှာသူရဲ့ဆက်ကွက်တာဖို့မဟုတ်တဲ့အတွက်သူရဲ့တကယ်မှန်တဲ့ဆက်ကွက်ရမှာရေးထားတဲ့ဒီ pond ရဲ့တာဖို့ကဒီဆက်ကွက်လေးမှာဖြစ်ပါတယ်အဲ့ဒါကြောင့် fashion ဘောပေါ်မှာမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီကောင် color လေးနဲ့ဘိုးတက်လိုက်မှဆိုရှင်တောင်လေးကဆောင်းလေးအနီရလေးနဲ့ဘိုးတက်လာမှာဖြစ်ပါတယ်ဆောင်းလေးဆက်ကြည့်ခြင်းဒီရက်ဒီကျွန်တော်မှတ်ထားတဲ့ဆက်ကွက်ကဒီဆက်ကွက်လေးဖြစ်ပါတယ်
orientation ပဲဖြစ်ပါတယ်နောက်တစ်ခု orientation orientation ကဒီကောင်လေးကိုကျွန်တော်တို့က rotate လဲလိုက်တာဖြစ်ပါတယ်ပြောင်းဝင်ဒီကျွန်တော်တို့ကဒါလေးကို rotation လက်ပြမှာဖြစ်ပါတယ်ဒါလေးဒါတစားနေတာဖြစ်ပါတယ်ဒီ angle clockwise ဒါလေးက rotate dash up ဒါလေးက rotate dash down ဒါလေးက format set alignment ဆိုတာ topology ဖြစ်ပါတယ်ဒီ format set alignment မှာဒီကလေးကျွန်တော်တို့ desk position ကိုလိုချင် degree တာပို့လဲလိုက်မှာဆိုဆိုကိုလဲတဲ့တစားတစားနေတာနဲ့ desk တာပို့လေးကပြောင်းလဲသွားမှာဖြစ်ပါတယ်မီလိုချင်တဲ့ rotation တဲ့ကိုဒီကနေပြီးတော့ format set alignment နဲ့ကနေပြီးတော့လှည့်လို့ရနိုင်ပါတယ်ကျွန်တော်နောက်တစ်ခုဒီရှင်းပြပေးမှာ order under key ကြောင့်ဖြစ်ပါတယ် order key ရဲ့ under key ကိုနေပြီးတော့သူပြတဲ့ပုံစံလေးဖြစ်ပါတယ်ဒီဆက်ကလေးမှာကျွန်တော် order key နဲ့ under key နဲ့ AA order key ကိုပြီးရ under တစ်ချက်နေရာမှာမဖြစ်ပါတယ် SS order key ရဲ့ under နေရာမှာ FF ဒီအန္တကိနေရပါချီချီအန္တကိအန္တနေရမှာဖြစ်ပါတယ် HH အန္တကိအန္တနေရမှာဖြစ်ပါတယ် BRO D အန္တကိအန္တကွန်ပျူတာ COM PUT E နော်ဒီဆိုချင်းကျွန်တော်လိုတဲ့ပုံစံလေးရပါမှာဖြစ်ပါတယ်ဒီဆက်ကလေးနေလဲမဆိုချင်ကျွန်တော်ရေးချင်တဲ့မြေချေတဲ့ပုံစံဒီဇိုင်းပြုဖြစ်သွားမှာဖြစ်ပါတယ်အတိအကျလေးအခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်